อเคကျွန်တော်ဥမျိုးဝင်ဆုံးဖြစ်ပါတယ်မြစ်တင်ခရိုင်ထွေထွေအချုပ်ရေးဦးစီးဌာနကလက်ထောက်ညွှန်ကြားမှုဖြစ်ပါတယ်ကျွန်တော်တို့ဒီမှာတာဝန်ယူထားတဲ့အပိုင်းကတော့ဒီ56နှစ်မောက်ပြည်တော်စုနေ့မှာတချင်းပြည်နယ်ဒေတာထွက်ကုန်ပြကန်းနဲ့အစားတောက်ပြကန်းကိုတာဝန်ခံနေတဲ့တာဝန်ယူထားတာဖြစ်ပါတယ်โอเคကျွန်တော်တို့ဒီဘက်ကတော့ကချင်ရိုးရအစားအစာအနေနဲ့ကချင်ဒေတာကချင်ပြည်နယ်ဒေတာထွက်အစားအဟိုအတီးအနာနေရကျွန်တော်တို့ကချင်ရိုးရချက်ပြုတ်အစားအစာတွေရအဲ့ဒီကျွန်တော်တို့စားဖြစ်ပေါ့နော်ဒေတာအတီးတရားထွက်တဲ့အတီးအနာတွေကိုကျွန်တော်တို့ပြတာထားပါတယ်အခုဒီဟာဆိုလို့ရှိရင်တော့ဒီဘယင်ဒီဆိုတော့ဒါကျွန်တော်တို့ပူတာအိုဒေတာမှာထွက်တဲ့ great food ဒီနဲ့အတူတူထွက်တဲ့ဒါဘယင်ဒီလို့ခေါ်ပါတယ်ဗျအပေါ်ဆုံးကပုံဆိုလို့ရှိရင်အခုဒီအလဲရဆိုရင်တော့ဒါတစ်ကြာဒီပေါ့နော်တစ်ကြာဒီကိုကျွန်တော်တို့ပြတာတာဖြစ်ပါတယ်တစ်ကြာဒီဟာဆိုလို့ရှိရင်ဒါကျွန်တော်တို့ဟိုလေလာတိတ်ပံမှာပေါ်ပြထားတာဆိုတော့ဒီအုံနောက်ပိုင်းဆိုင်ရာဖွံ့ဖြိုးမှုကိုအထောက်အကူပေးတဲ့အတီးတစ်မျိုးဖြစ်ပါတယ်ဗျဒါကတော့ကျွန်တော်တို့ပူတာအိုဒေတာမှာထွက်ရှိတဲ့ great food ဒီကိုပြ great food ဒီကိုကျွန်တော်တို့ပေါ်ပြထားတာဖြစ်ပါတယ်ကျွန်တော်တို့ great food ဒီကိုတောက်တုံးခြင်းအဖြစ်ပြင်ကျွန်တော်တို့ဟိုပေါ့နော်တွေးတိုးလို့ပါတော့အဲယောဂါတွေကိုကျွန်တော်တို့တက်တာပျောက်ကင်းစေတဲ့အဆင့်ရှိပါတယ်ဗျ။ဒါတော့ကျွန်တော်တို့ဒေတာမှာထွက်တဲ့ဘယင်ဒီတို့ကျွန်တော်တို့ great food ဒီတို့အားလုံးကိုပူပေါမြို့မှာပြထားတာဖြစ်ပါတယ်။ Okay ဒါတော့ကျွန်တော်တို့ချင်းပြည်နယ်ဒေတာထွက်ဆေးမြစ်ဟိုပေါ့အဆုတ်ယောဂါအမျိုးမျိုးကိုပျောက်ကင်းနိုင်တဲ့ကျွန်တော်တို့ဆင်းမြစ်ဖြစ်ပါတယ်ဆင်းမြစ်ဆင်းမြစ်စုံပေါ့သူကပြောသူကဆင်းမြစ်စုံဖြစ်ပြီးတော့မှကျွန်တော်ဒါကတော့ဥမရေလကြဆေးတိုက်ကနေပြီးတော့မှဒါထုတ်လုပ်ရောင်းချတာဖြစ်ပါတယ်ကျွန်တော်ကိုဗစ်ကာလတုန်းကဆိုရင်ကချင်ပြည်နယ်မှာဒီဆေးရတော်တော်လေးနာမည်ကြီးသွားတဲ့ဆေးဖြစ်ပါတယ်ဗျနောက်ဒါကတော့ဒါကတော့ကျွန်တော်တို့ဟောပေါ့အတဲရောင်ပျောက်ဆေးဖြစ်ပါတယ်ဗျတော်အတဲရောင်အတဝါပါညာဖြစ်တဲ့လူဒီအတွက်ကိုဒီဆေးရတော်တော်လေးအဆင်ပြေတဲ့ဆေးဖြစ်ပါတယ်တိုင်ရင်ဆေးဖြစ်ပါတယ်ဗျတရားတော့ကျွန်တော်တို့တောင်စိတ်အာတူဆေးဖြစ်ပါတယ်တောင်စိတ်အာတူဆေးဖြစ်ပါတယ်ဒီဆေးရဆိုရင်ဒါတော့ကျွန်တော်တို့ပွန်ပရိုင်ဆေးတောက်ကတောင်ငါးလုံးဆေးတိုက်ကထုတ်လုပ်တဲ့ပွန်ပရိုင်ဆေးဖြစ်ပါတယ်ဒါတော့ဘာကောင်းလဲဆိုကျွန်တော်တို့ကြားမဟော်မုန်းအာတူဆေးတွေအနေနဲ့ဒါထုတ်လုပ်ထားတာဖြစ်ပါတယ်ဗျဒါတော့အခုဒီဟာဆိုရင်တော့ဒီဘူးတန်းမှာကျွန်တော်တို့ထုတ်ပိုးထားတဲ့ဟာဆိုရင်ဒါဒေတာပူတာအိုဒေတာထွက်ရှိပတိဆေးပင်ဖြစ်ပါတယ်ကျွန်တော်တို့ဒီဟာတော့ကျွန်တော်တို့ဟာပေါ့နော်ဂျင်စင်းရယ်ခန်းတောက်မြည့်ရယ်ကျွန်တော်မချစ်ဥစသဖြင့်တော့ဒါဆေး၅မျိုးကိုထုတ်ပိုးထားတာဖြစ်ပါတယ်ဒါတော့ပူတာအိုဒေတာထွက်တဲ့ခန်းတောက်မြည့်လေးဖြစ်ပါတယ်ဒါတော့ကျွန်တော်တို့ဥတာအိုဒေတာထွက်တဲ့ပန်းအာလူးဟိုပြတာထားတာဖြစ်ပါလေဗျဟုတ်ကဲ့ဗျတူပါလေဗျအခုဒီအနောက်ကဆိုလို့ရှိရင်ပေါ့နော်ဒီဟာဆိုတော့ဒါငါးပေါက်တီးပင်ကိုပြထားတာဖြစ်ပါတယ်ငါးပေါက်တီးဆိုလို့ねဒါကျွန်တော်တို့ချင်းမီနယ်ဒေတာပါပဲထူးခြားခြားရှိတဲ့အပင်မျိုးဖြစ်ပါတယ်ဒါဒီဟာဆိုတော့ကျွန်တော်တို့ချင်းမီနယ်ဒေတာထွက်ကောက်ငင်းအရက်ဖြစ်ပါတယ်ကောက်ငင်းအရက်ဖြစ်ပါတယ်ဒါကတော့အဲ့ကောက်ငင်းအရက်ကိုပဲကျွန်တော်တို့ဒေတာအတွက်ဆေးပြည့်တင်တဲ့စိန်ထားတဲ့ဆေးစိန်အရက်ဖြစ်ပါတယ်ဒါတော့ကချင်ပြည်နယ်မှာကျွန်တော်တို့အင်မတာမတ်နာမည်ကြီးတဲ့နတ်စပိန်အရက်ဖြစ်ပါတယ်နတ်စပိန်လို့ခေါ်ပါတယ်ဗျနတ်စပိန်ရွာနတ်စပိန်ချောင်းကနေရတဲ့ရေရဲ့ရေနဲ့ပဲချက်တဲ့အရက်ဖြစ်ပါတယ်ဒီရေနဲ့ချက်တဲ့အရက်ကကျွန်တော်တို့ကချင်ပြည်နယ်မှာအတော်တော်လေးကိုနာမည်ကြီးတဲ့အရက်ဖြစ်ပါတယ်ချောင်းရီကသူကဘယ်လိုလဲဆိုတော့ဟောဗောနော်ဖခါမျိုးနဲ့တမခံဟောင်ပါဒေတာမှာသူကနတ်စပိန်ချောင်းဆိုတဲ့နေရာလေးရှိပါတယ်ဗျနတ်စပိန်ဆိုတဲ့ချောင်းရှိပါတယ်ဗျအဲချောင်းရဲ့ဘေးမှာကျွန်တော်တို့ရွာတည်ထားတဲ့နေရာကိုနတ်စပိန်ရွာလို့ခေါ်ပါတယ်ဒီထူးခြားချက်ကတော့တခြားရက်တွေနဲ့မတူဘဲနဲ့အဲ့ဒီချောင်းရီကိုအတုံးပြူပြီးတော့မှချောင်းကတော့ဘာဓာတ်ပါလဲတော့မသိဘူးဗောနော်အဲ့ဒီချောင်းရီကိုအတုံးပြူပြီးသူတို့အရက်ချက်တဲ့နေရာမှာဒီချောင်းရီတမျိုးလေးကိုပဲအတုံးပြူပြီးတော့မှချက်တာနေမှာအကောင်းဆုံးအရက်ဖြစ်နေတာဗျသူကချင်းမီနယ်မှာတော့တော်တော်နာမည်ကြီးတဲ့အရက်ပါချောင်းရီတောင်မလို့နာမည်ကြီးခြင်းဖြစ်ပါတယ်
ဒါတော့တို့တို့ပါဝင်ပစ္စည်းခုနှစ်မျိုးနဲ့ထုတ်ပို့ထားတယ်တို့တို့ဒေတာထွက်အရက်ဖြစ်ပါတယ်အရက်အစင်းစိန်အစင်းစိန်အရက်ဖြစ်ပါတယ်ဒီကတော့ရှိပတိဂျင်စင်ရေခဲမှုမချစ်ဥနောက်ပြားဘရင်ရဲ့ကိုချီဘယ်ရီလို့ခေါ်တဲ့ကျွန်တော်အရေးပိုင်းမှာထွက်တဲ့ဘယ်ရီဒီတစ်မျိုးရဲ့ပြီးတော့ ZD 6ရဲ့ကိုရောပြီးတော့မှကျွန်တော်ထုတ်လုပ်ထားတာဖြစ်ပါတယ်ဗျဒါတော့ကျွန်တော်တို့ဒေတာထွက်နွယ်ဘရင်လို့ခေါ်တဲ့ကျွန်တော်ကာယဗလအာတူစီပေါ်ဆက်ထားတဲ့အရက်ဖြစ်ပါတယ်ဒါအာတူစီအရက်ဖြစ်ပါတယ်ဒါတော့ကျွန်တော်တို့ဒေတာထွက်ရိုးရာရိုးရာခေါင်ရည်ဖြစ်ပါတယ်ကျွန်တော်ကချင်ရိုးရာခေါင်ရည်ဖြစ်ပါတယ်ကောက်ငင်းကနေပဲချက်လုပ်တာဖြစ်ပါတယ်ဒါတော့ဒေတာထွက်ဒီခေါင်ရည်ကိုတောက်တဲ့ကျွန်တော်တို့ရိုးရာဝါကြီတော့လေးတွေကိုကျွန်တော်တို့ဒီမှာခင်းချင်းပြတာထားတာဖြစ်ပါတယ်ချက်ဂျမ်လို့ခေါ်တဲ့ကျွန်တော်ကချင်ဒံပေါက်လို့ခေါ်တဲ့ကချင်လို့ဆိုတော့ဟိုဘောနော်ကချင်ဘာသာစကားနဲ့ဆိုတော့ချက်ဂျမ်လို့ခေါ်ပါတယ်ဗျအပေါ်တော့ကတော့အခုကျွန်တော်ဒါဆိုတော့ရိုးရာကချင်ဒံပေါက်ကိုပြတာထားတာဖြစ်ပါတယ်ဘာဒီပါဆိုလို့ရှင်လဲဒီအောက်ကတော့ကျွန်တော်ကချင်ချက်ပေါ့နော်ကချင်ချက်မှာဆိုလို့ကျွန်တော်တို့ဒီဘက်ကမြန်မာပြည်အလဲပိုင်းကတခြားဒေတာအစားအစာတွေနဲ့မတူဘဲနဲ့သူက CEO နည်းနည်းပဲတုံးတယ်တုံးပြီးတော့မှကျွန်တော်ဒေတာထွက်ပစ္စည်းဖြစ်တဲ့ဂျင်းတို့ပင်စိမ့်တို့အဲ့ဒါလေးနည်းနည်းချက်တဲ့အဟင်းလျာဖြစ်ပါတယ်ဗျဒါအမဲသားကချင်ချက်ဆိုရင်လဲအတူတူပါပဲဗျဒါကျွန်တော်ပင်စိမ့်အခုဒီမှာပြထားတဲ့ပုံမှာဆိုတော့ပင်စိမ့်နဲ့ငရုတ်ဒီကိုပဲအသုံးပြုလာတာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ရိုးရာသကောထမင်းဖြစ်ပါတယ်ကျွန်တော်တို့ဒီလိုဘန်းလို့သဘောအကြီးထဲမှာသမင်းတော့နှစ်ထုံနဲ့ကျွန်တော်တို့ကြည့်ရတဲ့ဒေတာထွက်ဒေတာထွက်ကုန်ဟိုပါဘောနော်အနီးနားမှာရနေတဲ့ဒီခင်းလျာလေးတွေကိုထည့်ပြီးတော့မှဒါမိသားစုစားတဲ့သမင်းဝိုင်းဖြစ်ပါတယ်ဒီအောက်ကောက်စားတော့ဒါသမင်းတော့နှစ်ထုံကိုပြရတာဖြစ်ပါတယ်ဟိုပါဘောဒေတာထွက်ချင်းစော်ခါးတီးလို့ခေါ်ပါတယ်ဗျဒီအတီးလေးတွေကတော့ချင်းစော်ခါးတီးဟိုဟိုဒါကျွန်တော်ရောင်းပြတာရောင်းချတာဖြစ်ပါတယ်ချင်းစော်ကားတရဆိုရင်ပြကျွန်တော်တို့ခင်းချက်တဲ့နေရာမှာလဲသုံးနိုင်တယ်လို့ကျွန်တော်တို့ဒီအရက်များစေးစိန်အရက်တို့ဘာတို့မှာလဲသူကထည့်တွင်းပြီးတော့မှအသုံးပြုပါတယ်ဗျဒါဆိုရင်တော့ကျွန်တော်တို့ပူတာအိုဒေတာကထွက်ရှိတဲ့ grapefruit ဒီကိုပြထားတာဖြစ်ပါတယ်ဒါကတော့တစ်လုံးကို2500ဖြစ်ပါတယ်ဗျဟုတ်ကဲ့ဒါပူတာအိုဒေတာထွက် grapefruit ဒီပါဗျဒါတော့အခုဒီကတော့ထုတ်ပိုးထားတဲ့ဟာဆိုရင်တော့ဒီချင်းစော့ကားဒီကိုဒီချင်းစော့ကားဒီအစိမ်းကိုဒါအချောက်လုပ်ပြီးတော့မှထုတ်ပိုးထားတာဖြစ်ပါတယ်မြန်မာပြည်အနှံ့အသာပို့လို့ရအောင်လို့အဲထုတ်ပိုးထားခြင်းဖြစ်ပါတယ်ချင်းစော့ကားဒီ6အဲဒါကတော့ဒါလည်းချင်းစော့ကားဒီ6ပါပဲခင်ဗျချင်းစော့ကားဒီကိုပဲဒီလိုထုတ်ပိုးထားတာဖြစ်ပါတယ်ယူလုပ်ပြီးတော့မှထုတ်ပိုးထားတာဖြစ်ပါတယ်ဒါကတော့ချင်းစော့ကားဒီအချောက်ပါဒါတော့ချင်းစော့ကားဒီယူဖြစ်ပါတယ်နောက်ဒါကတော့အနာဟိုကနဦးပြခဲ့တဲ့ဟိုတစ်ကြားဒီကိုကျွန်တော်တို့လော်ထားပြီးတော့မှတစ်ကြားဒီဆံအဖြစ်ထုတ်ပို့ထားတာဖြစ်ပါတယ်။နောက်ဒါကတော့ကျွန်တော်တို့ကချင်ပြည်နယ်မှာထူးခြားကချင်ပြည်နယ်မှာရှိတဲ့ထူးခြားရှိတဲ့ငါးပေါက်ဒီယိုဖြစ်ပါတယ်။ငါးပေါက်ဒီယိုဖြစ်ပါတယ်။ဟုတ်ကဲ့ခဏပြခဲ့တဲ့ငါးပေါက်ဒီကိုကျွန်တော်တို့ယိုအဖြစ်ပြုလုပ်ထားတာဖြစ်ပါတယ်။ဒါကတော့ငါးပေါက်ဒီအဆံဖြစ်ပါတယ်။ဒါတော့ငါးပေါက်ဒီအဆံဖြစ်ပါတယ်ဗျ။အဲ့ဒီငါးပေါက်ဒီအဆံကိုခဏကျွန်တော်ပြတဲ့ဥသာသူကယူထိုးထားတာဖြစ်ပါတယ်။ဒါကတော့ခဏငါးပေါက်ဒီကိုကျွန်တော်ဒီလိုတဆန်ချင်းထုတ်ပက်တာငါးပေါက်ဒီရဲ့အတီးပုံဖြစ်ပါတယ်။ခဏပြတာတော့ကျွန်တော်ဒါကတော့အတီးပေါ့နော်။ဒါကတော့ဒီအတီးမှာပါတဲ့ဒီအတီးမှာပါတဲ့ဒီအပေါက်တစ်ပေါက်ချင်းတွေထွက်လာတဲ့ငါးပေါက်ဒီအဆံလေးတွေစုလာဖြစ်ပါတယ်။ဒါကသူကအတီးတစ်လုံးမှာဆိုအပေါက်၅ပေါက်ပါပါတယ်။အဲ့၅ပေါက်ကိုဆွဲပြူတစ်ပတ်တော့ဒါ၅ပေါက်ဒီလို့ခေါ်တာဖြစ်ပါတယ်။ခဏပြတာရဲ့တစ်ကြားဒီဖြစ်ပါတယ်။ဒါတော့ကျွန်တော်တို့ဟိုပါဘောကျင်းမြေဒေတာမှာရှိတဲ့ကျွန်တော်တို့ပန်းဥလို့ခေါ်ပါတယ်ဗျပန်းဥဒါကျွန်တော်တို့ထောင်းဟိုပါငရုတ်ဒီပါညာထောင်းစားလို့ကျင်ဒါအင်တန်ရတာရှိတဲ့အစားအစာဖြစ်ပါတယ်ဗျဂျင်းနဲ့တော့တူပါတယ်ဗျဒါကျွန်တော်ပန်းဥဖြစ်ပါတယ်အရတာကတော့ဂျင်းအရတာမဟုတ်ပါဘူးဗျတော့ဒါကတော့ကျွန်တော်တို့မက်လင်ဒီဖြစ်ပါတယ်မက်လင်ဒီကျွန်တော်အတီးကတော့အစိမ်းအောင်အတီးပေါ့နော်
အစိမ်းအောင်ဒီကိုကျွန်တော်တို့ဒါဓာတ်နဲ့လွာမှနေပူလာ6လမ်းနားတာဖြစ်ပါတယ်ဒါကျွန်တော်တို့ကချင်ရိုးရာဟင်းနေတဲ့မှာထည့်ချက်ပါတယ်ဗျာဒါအချင်းဟင်းဆိုဒါကြီးထည့်ချက်ပါတယ်ဗျာဒါတော့ကျွန်တော်တို့ကချင်ရိုးရာဟင်းနေတဲ့မှာတဲ့ဟင်းထောင်းဖြစ်ပါတယ်ငရုတ်တီအမုံတို့ဆန်နွှဲတို့ဘာတို့ဒါလေးတို့ကျွန်တော်တို့ဒေဂျာတာလေးထည့်ထားတာဖြစ်ပါတယ်ဒီထက်မှထူးခြားတာချက်ကကျွန်တော်တို့ကချင်ဟင်းနေပါတယ်ထည့်ချက်တဲ့နေရာမှာအချို့မဟုတ်မတုံးကြပါဘူးခင်ဗျာအဲ့ဒါတကူကတော့ကြံတဲ့ဟင်းရာတွေမှာအာတာချက်ဖြစ်ပါတယ်တဘာဝစစ်စစ်ကိုပဲတုံးပါတယ်ဗျာကျိုးရဆေးကျက်ဥပေါ့နော်ဆေးကျက်ဥပေါင်းဖြစ်ပါတယ်ဒါတော့ကျက်ဥဆေးပေါင်းလေးဖြစ်ပါတယ်ဒါတော့ကျွန်တော်တို့ဆက်သားကျိုးရဆက်သားတုံးဖြစ်ပါတယ်ဒီထက်မှဆိုလို့ချင်းကျွန်တော်တို့လုံးဝအချုံမုတ်ပါရှိခြင်းမရှိပါဘူးခင်ဗျဒါဆက်သားတုံးဖြစ်ပါတယ်ဒါကကျွန်တော်ဝက်သားမိုးလွတ်ချက်မိုးလွတ်တုတ်ဖြစ်ပါတယ်ဝက်မိုးလွတ်အသားကိုတုတ်ထားတာဖြစ်ပါတယ်ဒါတရားဆိုလို့ရှိရင်ဒါကျွန်တော်တို့ကချင်ရိုးရာငါးကချင်ချက်ဖြစ်ပါတယ်။ဒါကတော့ကြက်သားကချင်ချက်ဖြစ်ပါတယ်ဗျ။အဲဒါတော့ဒေတာပါတယ်ဗျ။ကျွန်တော်တို့ဒေတာပါအချုံမုတ်တုံးလို့ရှိရင်ကစားနေကြလူမဟုတ်တဲ့အတွက်ကြောင့်မလို့ရှာပေါ်ရောက်သွားတာနဲ့အချုံမုတ်ရတာချက်ချင်းထွက်လာတော့ဟိုဘက်ကလူကအချုံမုတ်ပါလုံးဝမစားတော့ပါဘူးဗျ။အဲ့ဒီဒါထူးခြားချက်လေးတော့ရှိပါတယ်ဗျ။အကျွန်တော်တို့ကတော့ဒါဝန်တာဘီလီဆိုတော့ကို့ဒေတာထွက်အစားအစာကိုဒါတခြားဒေတာမှာလာပြီးတော့မှပြတ်တာရောင်းချရတဲ့အတွက်ကြောင့်မလို့ကို့ဒေတာအစားအစာကိုတခြားဒေတာကလူတွေကလည်းဒါဟိုပါဘောနော်မဲမဲမောမောနဲ့ဒီမှာလာပြီးတော့မှစားတုံးတာကိုတွေ့တဲ့အတွက်ကျွန်တော်အနေနဲ့ကတော့ဒါအရန်ကုန်ယူဝမ်းမြောက်မိပါတယ်။ဘာကြောင့်လဲဆိုတော့ကို့ဒေတာရဲ့အစားအစာကိုတခြားဒေတာကလူတွေအားလုံးသိရှိပြီးတော့မှအားပေးနိုင်မှာဖြစ်တဲ့အတွက်ကြောင့်မလို့ဒါကျွန်တော်တို့အနေနဲ့လာပြတ်တာတဲ့အတွက်ကြောင့်မလို့ပြည်နယ်အတွက်တော့အလွန်ကြိုးရှိတဲ့လုပ်ငန်းလေးဖြစ်တဲ့အတွက်တော့အိမ်နာကဝမ်းတာပါတယ်ဗျ။